Okay, Minglava Siamang Mang. Eh, Minglava, hello. Okay, General Piachin Ya Pusao Mujang, Tigni, General Dutia, Tinkansa Pite, Hibia, Owara Sai, the Dinsagas, or Jangu, Salalila, Queen Yadora Pibare. So, General Lujancheka, Roba Matuya, so Hibia can you shit and get them Matuya Bare. Yakuso kept Bido, a Jangu Yadu, a Cho Chahu Muga, Toro do ye brohi Mindy. Naro night she eat. Gong gimbo night the go anuboro eat lay yal, pema. Tiny do mu ease obido. Corridor ha kuche ma. Ba lo lo ne the lay ye brohe men. She dead nene. Or ye brohe men nene do la gang piata king a bone. Lay yaro, pema, tiny. She needed a jungle. De janchet lega me mount who piatara pibare. General Ubone monle by ma. The Damahao Sabi Pseudopigraphia Sure Jambe look Yolo Yabare. Dilo Jambe Tema Editia Wunjin Lauga Yitare Su down lead the cook Tema Bajan Palace or General Hakuro yet Tada Midwe Piba Yenne Bajan Dilo Luria let Tema Chayada Leso Bido Di Durugo also de Yoma yet let Tema Jare Lude ye Su down dango. Ye tabare. A la do the ram new way. He be over us. I will let can yashime lure ye. Kanza checkale. De he be over us at him. Api tar is a gal lonely teaching up him. Duro elo pipiani jares or a duyabare. Duro ye say tema. The gelo naru ha paya the king yet. Dadami repinny meso in bajao de lo. Kekere a yari. Yen sign niara ba lake so that mego lava myak miaswa took the aya go shen boluga to ye heavy over us and that key big head as well to ya part. Dido payata can beat her a gadido reha ye shu crit up yen so lend a jaw ye shu crit her layaro pema tiny pido general ne net did it on this a sound chin net a tesha me so ye. Attention, who look at the jaw, a bit hard at jaw pibare. It all he be over us, I got up. The king ye shoe go me mount to be at hare. Janchet the coop pitalo, do the other coon in it. Do habit to less, urago, shampia nebare. General digane lila yame tema, do ha ye bro hate. Shimba yam pit at jaw, bido. Jaw and pampi to pit at jaw, bido, do ha champion pit at jaw. Devi yet taro and in a duya pido. The chain them of it to a ye prohit in a chimes and to ha ye prohit mem chitter a chowne. Damatit gent him a ye prohitness signed it. Jawin pampi to chitter a jaw general duya ma hippares. So not the ningan we name at the king ye shoe ha general ye shimbayans or a chowne but the pisia below. Say when Zazia is she like ya shimbia bow. Come be, she's within the. တနင်္ဂနွေနေ့ကောင်းစဉ်ကိုလိုက်ကယေရှုရှင်ဒီကျွန်တော်တို့ယေရှင်ဘုရင်ဖြစ်တယ်ဆိုတော့ကိုတွေ့ရတယ်ဆိုတော့ဒီဟေဗီယားကျန်တော်လုံးကိုကြည့်မယ်ဆိုရင်တော့ဒီယေရှုရှင်ဟာရှင်ဘုရင်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တော်တော်များများအဓိကထားပြီးတော့ဖော်ပြထားတာတွေ့ရပါတယ်ခုသူဟာဆိုရင်တော့စัจ ဒီအာရနေအဝကြာရှုံးပြီးတဲ့နောက်ပိုင်းမှာစာတမနဟာဆိုတော့ဒီကဘာကြီးဒီလောကရဲ့အထုတ်ထုတ်သူဖြစ်လာခဲ့တယ်ဒါပေမဲ့ယေရှုဟာလူစားတီကိုခံယူတယ်ပြီးရင်ကားတိုင်ပေါ်မှာသူ့အသက်အသေးခံခြင်းအဖြစ်စာတန်ကိုသူပြန်ပြီးတော့အနိုင်ယူခဲ့တယ်ဆိုတော့ကိုလည်းကျွန်တော်တို့တွေ့ရတယ်ပြီးတော့သူဟာဆိုရင်သူ့ကိုကယ်တင်ရှင်အဖြစ်လက်ခံသူတွေကိုအုပ်ချုပ်ခွင့် ပြန်လဲရယူခြင်းပြန်လဲရယူခဲ့တယ်ဆိုတော့ကိုလည်းကျွန်တော်တို့တွေ့ရတယ်ဟုတ်ကဲ့ဆိုတော့ပြောရမယ်ဆိုရင်တော့ယေရှုဟာဆိုရင်တော့ကျွန်တော်တို့ယုံကြည်သူတွေရဲ့ဟုတ်ချုပ်သူရှင်ဘုရင်ဖြစ်တယ်ဆိုတော့ကိုပေါ့နော်ကျွန်တော်တွေ့ရတာဖြစ်တယ်ပြီးရင်ဟေဗြဲခန်းကြီးတိအခန်းငယ်9ကနေ14အထိကိုကြည့်မယ်ဆိုရင်တော့ဖျားကိုလိုက်ကဒီယေရှုဟာဆိုရင်တော့ရှင်ဘုရင်ဖြစ်တယ်ဆိုတော့
Okay. Number 1 အပြင်ကြည့်မယ်ဆိုရင်ဖခင်ကဒီယေရှုပါဆိုရင်တော်ဝင်သားလို့
သမုတ်ခဲ့တယ်ဥပြောချင်တာဆိုမင်းသားပေါ့နော်ဘယင်ရဲ့တာမင်းသားလို့သူသူသမုတ်ခဲ့တယ်သူချီမြောက်ခဲ့တယ်ပြီးရင်နံပါတ်1ကကောင်းကင်သားများကိုရက်ဘယင်ကောင်းကင်သားများဆိုတာကကောင်းကင်တမန်တွေရဲ့ဘယင်ပြီးရင်ကောင်းကင်မှာတရားစီရင်ခွင့်ရသူဆိုတာကတော့ရှင်ဘယင်အရိုက်အရာကိုပေးတဲ့သဘောပါပဲပြီးရင်တတိယတစ်ချက်မှာဖယားသခင်ဟာယေရှုကိုသူ့ရဲ့ညာလေညာဘက်မှာထိုင်စေတယ်ပြီးရင်အရာရာကိုအုပ်ဆိုးခွင့်ပေးတယ်လို့ဒီမှာအကျဉ်းကြီးဟေပြားထားမှာပေါ်ပြထားတယ်ဆိုတာကတော့ရှင်ဘရင်မရှင်ဘရင်ဆိုပြီးတော့ရှင်းပြထားတာပေါ့နော်ဟုတ်ကဲ့ဆိုတော့ဒုတိယအချက်အနေနဲ့အာဒါဝိတ်ကိုဖခင်ကအဂတိပေးထားခဲ့တယ်နေ့ရရေရဆိုရင်ဒုတိယခန်းဆောင်ခန်းကြီး9အငယ်16မှာတင်းဤအမျိုးအနွယ်နဲ့တင့်နိုင်ငံဟာဆိုရင်ငါရှိမှာအစဉ်အမြဲတည်လိမ့်မယ်တဲ့ဤရာဇပလင်လဲအစင်အမြဲတည်လဲနေဆိုပြီးတော့ဖခင်ကဒါဝိဒ်ကိုဂတိပေးထားတယ်သူဆိုလိုချင်တာကတော့သူ့ရဲ့သားသမီးဖြစ်တဲ့ဟိုဆောလမွန်ကစအဲ့အဲ့ဒီတော့သားသမီးတွေကိုပြောချင်တာမဟုတ်ပဲねခရစ်တော်ကိုပြောချင်တာဖြစ်တယ်ခရစ်တော်နဲ့တည်ထောင်တဲ့အမျိုးအနွယ်ဟာဆိုရင်တော့ဖခင်သခင်ရှင်မှာအစင်အမြဲတည်မယ်ခရစ်တော်အပင်တည်ထောင်ထားတဲ့ရာဇပလင်ဟာဆိုရင်တော့အစင်အမြဲတည်မယ်ဆိုပြီးတော့ဖခင်ကဒါဝိဒ်ကိုဂတိပေးခဲ့တယ်ဒီဂတိတော်ဟာဆိုရင်ခရစ်တော်ယေရှုအဖြစ်ပြေဆုံးခဲ့တယ်ဆိုတော့ကိုကျွန်တော်ထပ်ပြီးတော့တွေ့ရတာဖြစ်တယ်အဖြစ်လို့လဲဆိုတော့ခရစ်တော်ကိုဒါဝိဒ်ဤသားတော်လို့လဲကျွန်တော်ခေါ်ပေါ်ကြတယ်ဘို့လို့ရှိရင်လဲယူဒာရှင်ဘီယံလို့လဲခေါ်ပေါ်ကြတယ်ပြီးရင်ယောဟန်ကဆိုရင်တော့ယူဒာအနွယ်ချင်းတိနော်အလားရောယူဒာဆိုလဲခရစ်တော်ကိုသူခေါ်ခဲ့တယ်ဆိုတော့အားလုံးကိုကြည့်မယ်ဆိုရင်တော့ခရစ်တော်ဟာဆိုရင်တော့တကယ်ကျွန်တော်တို့ရဲ့ရှင်ဘီယံမင်းအစ်အမှန်ဖြစ်တယ်ဆိုတဲ့အကြောင်းကိုပေါ့နော်ဟုတ်ကဲ့တွေ့ရတယ်ဆိုတော့ဒီခရစ်တော်ဟာကျွန်တော်တို့ရဲ့ရှင်ဘုရင်ကျွန်တော်တို့ရဲ့မင်းဖြစ်ခြင်းအားဖြင့်အာကျွန်တော်တို့ဒီလောကမှာကြုံတွေ့ရတဲ့အခက်အခဲတွေကိုဒုက္ခဆင်းရဲတွေကိုရောက်တဲ့အချိန်မှာကျွန်တော်တို့မင်းကျွန်တော်တို့ဘုရင်ဟာဆိုရင်ခရစ်တော်ဖြစ်တယ်ဆိုတာကိုပြန်ပြီးတော့တတိယခြင်းအားဖြင့်အစိတ်ဓာတ်ကြောက်ဖို့မဟုတ်ပဲနဲ့ဘောနော်ဟုတ်ကဲ့ကျွန်တော်တို့ရဲ့စိတ်ဓာတ်ကိုပြန်ပြီးတော့မြင့်တင်ဖို့နော်ပြီးတော့ခေါင်းအားယူဖို့ဘောနော်ဒီတနင်္ဂနွေနေ့ကဘောနော်ဘီဘီဖြစ်တဲ့အကြောင်းနဲ့ကျွန်တော်တို့ကအားပေးထားတယ်လို့ကျွန်တော်တွေ့ပါတယ်။ဟုတ်ကဲ့ဟုတ်တယ်ဟုတ်ပြီဒါဆိုရင်ဒါကျွန်တော်တို့ရဲ့ရှင်ဘရင်ကဲ့သို့ကျွန်တော်တို့သခင်ယေရှုကိုဟေပြဲထဲမှာရေးထားတယ်ပေါ့နော်။တနင်္လာနေ့မှာကျတော့ယေရှုကျွန်တို့ဤဂျာဝင်ပြန်ပြေသူဆိုတဲ့ကောင်းစဉ်ဖြစ်ပါတယ်။ဟေပြဲခိုင်းတော့ငယ်6ကိုရင်ဖတ်ပြခြင်းတယ်။ခရစ်တော်မူကားတားကဲ့သို့အိမ်တော်ကိုအုပ်ဆိုး၍တစ္ဆာဆောင်တော်မူ၏တဲ့။ဆိုတော့တားကဲ့သို့အိမ်တော်ဆောင်ပြီးတော့တစ္ဆာရှိတယ်လို့ရေးထားပါတယ်။ဖယားသခင်ကဒါဝိရဲ့အမျိုးတွေရှင်ဘရင်တွေကိုဖယားသခင်ရဲ့အိမ်တော်ကိုဆောင်ပြီးတော့အဲ့ဒီအိမ်တော်ကနေဖယားရဲ့ဘုန်းတော်ထင်ရှားဖို့မျှော်လင့်ထားတယ်။ပြီးတော့တစ္ဆာဆောင်ဖို့လည်းမျှော်လင့်ထားပါတယ်။ဤသီလတမျိုးသားလုံးကဖယားရဲ့သားသမီးတွေဖြစ်တယ်ပြီးတော့သူတို့အနေနဲ့ဟိုအနာနာခုခွင့်အနာယူခွင့်ရမယ်လို့သူတို့ရဲ့ရန်သူတွေသူတို့ရှေ့မှာပြေးရမယ်လို့ဘုရားကတိပေးထားပါတယ်ဒါပေမဲ့လည်းဒါဝိခက်ရောက်လာတဲ့အခါမှာသူတို့ရှေ့တုန်းကလူတွေအားလုံးကလည်းဘုရားပေါ်မှာတစ္ဆာမရှိခဲ့ဘူးတစ္ဆာမဆောင်ခဲ့တဲ့အတွက်ကြောင့်ဒါဝိခက်မှာဒါဝိရဲ့သားတွေကရှင်ဘရင်ယာဟူရပြီးတော့အမြဲတမ်းနန်းထိုင်တဲ့အကြောင်းပြောထားတယ်သို့တော်လည်းပဲတိဒါဝိရဲ့သားရှင်ဘရင်တွေအနေနဲ့လည်းတစ္ဆာမဆောင်ခဲ့ဘူးတစ္ဆာမဆောင်တဲ့ပြင်တစ္ဆာမဆောင်ဘဲနဲ့ဖယားရဲ့အလိုတော်နဲ့လုံးဝမညီတဲ့အမှုတွေကိုပြုလုပ်တဲ့လူတွေကလည်းခက်များများပို့ပြီးတွေးရပါတယ်အဲ့ဒီလိုနေခြင်းအဖြစ်ဒီဒါဝိရဲ့အမျိုးတွေထဲမှာတယောက်မှ qualify မှာဖြစ်လာခဲ့ဘူးဆိုတော့ဝမ်းနည်းစရာတွေးရပါတယ်ဒါပေမဲ့ဖယားကတော့ဂတိပေးထားခဲ့တယ်သူတို့ကိုအနာပေးမယ်ရန်သူတွေသူတို့ဆယ်နေမောင်းထုတ်ပေးမယ်ဆိုတဲ့ဂတိဖြစ်ပါတယ်ဒီဂတိဟာဘယ်တော့ဆုံလင်လာပါမလဲနာဒါဝိရဲ့အမျိုးတွေကလည်းတယောက်မှသစ္စာမရှိတဲ့အတွက်ကြောင့်ဒါပေမဲ့တစ်ချိန်မှာတော့ဒီဗျာဒိတ်ဒီဟေဘေးချမ်းစာအုပ်ကခရစ်တော်ရဲ့အသက်တာဟာခုနကဆရာမောင်မောင်ပြောသလိုပဲဒါဝိရဲ့သားတော်ဖြစ်တဲ့အကြောင်းနဲ့သူ့အားဖြင့်ဘုရားသခင်ရဲ့လိုတော်နဲ့စံတတော်အားလုံးလုံးဝတစ္ဆာဆောက်ပါဖြင့်သူဆောင်ခဲ့တဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်ပြီးတော့ဒါဝိရဲ့သားတော်အဖျင်း
तू ये गड़ी डॉरी लोंगा ये सों द्वारे तू तिसा कामों सा सांग के रे तो चाव भयाद किंगे गड़ी जो तू आपने आलों सोंगे द्वारा अपने बारे भयागा तू ये यंदुरे आलों अप्य छे मोंपे में लो प्योद लोगे तगे वे तन्ने मा अप्य छे मोंपे मा अप्य टे भयाद किंगा शिंबयें दबाओ कांजी पीरे खामा ऐ शिंबयें तयाउटे दबारे यालं भोपने तू ये ताइंडू पी डारे आलो अट्वेलाई जी अलुलुने कांजी मेंगा तुरोले वेंगा कुन यारा अप्य बारे थोनी लगाऊं बे यीशु क्रिटो हा जनरु त्ये त्वे जाऊं प्यां पी तू अने ने शिने रे काला पालो जनरु तू आप्ये कांजी मेंगा यापाइं कुन शिबारे बाजाऊं ले सुरो शिंबयें द बाजाऊं ताइंडू पी डारे यादलो बे जनरु ले यापाइं कुन शिरा प्य बार रसुन तू आप्ये जनरु बारे याले कैदिन चें यारे फिरो जनरु माम्योलिन चें शिरा प्य बारे हो बारे जनरु हा तकादले जाए तिसा मसाउता डेलुरे प्य बारे तभी मेले जनरु अत्यता तकुलो मा तू अपोमा मीको अत्यशिन चें आप्ये भयाद केंगा तू तारो आप्ये तसें जनरु गो काउंजी पेनीरा प्य डे पे ओमा प्य डे ऐ तो चां जनरु जनरु या कोसले दी हु तो यीशु क्रिटो गो अम्येरा กูซาจาซูโลပြောချင်ပါတယ်ဆရာကြီးအင်္ဂါနေ့တော့ပါအောင်ဟုတ်ပြီကျေးဇူးတင်တယ်ဆိုတော့ခရစ်တော်ရဲ့ဂုံပုတ်တစ်ခုပေါ့เนาะအင်္ဂါနေ့မှာကျွန်တော်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဤအတော်ဆုံးချန်ပီယံယေရှုရှင်ဆိုပြီးတော့ကောင်းစဉ်ပေးထားတယ်အဲ့တော့ဒီတရက်ကကျွန်တော်မတွေ့တယ်ဆိုတော့ရာဇဝင်ကျောင်းပထမဆုံးခန်းကြီး 14 အငယ်ရှိကနေတဆယ်ကအကြောင်းအရာလေးကိုထည့်ထားတာတွေ့ရတယ်အဲ့ဒီအကြောင်းအရာကတော့ဒါဝိနဲ့ဂေါလိယတ်ရဲ့ပုံပြင်ပေါ့နော်အဲ့ဒီအကြောင်းအရာလေးဖြစ်တယ်ဒါဝိဂေါလိယတ်နဲ့ဟိတ်လာလူတွေဆုံတွေ့တဲ့အချိန်မှာဆိုရင်တော့ဟိတ်လာလူတွေဖက်ကမလုံနိုင်တော့တဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာဒါဝိကသူတို့အားလုံးကိုစာဂေါလိယတ်ကိုတဦးချင်းတိုက်ခိုက်ပြီးတော့အနိုင်ယူခဲ့တယ်သူရဲ့အန
ဆိုတော့ဒါဝိဟာတမျိုးအဖြစ်ဆိုတော့ဟိတလာလူမျိုးတမျိုးလုံးရဲ့ချန်ပီယံဆိုတဲ့ကျွန်တော်လည်းပြောလို့ရတယ်เนาะဟုတ်တယ်ဆိုတော့ထိုနီ၎င်းမယ်ယေရှုဟာဆိုရင်တော့စာတန်ကိုကျွန်တော်တို့ကိုစား one on one တပူချင်းအရှင်ပြန်အနိုင်ယူခဲ့ပြီးတော့အနိုင်ယူပြီးမှကျွန်တော်တို့အားလုံးဟာဆိုရင်တော့သူ့ရဲ့အာအတိခံချင်းကြောင့်အပြစ်ကနေပြီးတော့တရားမဲ့အချင်းချင်းနေရပြီးတော့လွတ်မြောက်ခြင်းကိုရခဲ့တာဖြစ်တယ်ဆိုတော့ယေရှုဟာလည်းပဲတမျိုးအဖြစ်ဆိုတော့ကျွန်တော်တို့ရဲ့ချန်ပီယံဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်ဟုတ်ကဲ့ပြရတာဖြစ်တယ်ဆိုတော့ဟေဘရဲခန်းကြီးနှစ်အငယ်16ကိုရှိမယ်ဆိုရင်လည်းဟဲ့ဒီသဘောတရားကိုပဲပြောထားတာဖြစ်တယ်တေချင်းတရားကိုအစိုးရတော့တူတည်ဟူသောမာနဤတကူကိုချိုးဖက်ဖြစ်စီခြင်းက၎င်းဒီဘေးကိုကြောက်ရွံ့၍တသက်လုံးကျွန်ခံရတော့သူတို့ကိုကယ်လွတ်ခြင်းက၎င်းနဲ့ခရစ်တော်ကတည်ခိုင်းလာခြင်းဖြစ်တယ်ဆိုတော့အာချန်ပီယံဟုတ်ကကျွန်တော်တို့အတွက်အကုန်လုံးလှုပ်ဆောင်ပေးပြီးသွားဖြစ်ဖြစ်တယ်ဆိုတဲ့အကြောင်းကိုပေါ့နော်ဟုတ်ကဲ့ကျွန်တော်တို့လွတ်မြောက်ရခြင်းဟာဆိုတော့ချန်ပီယံအကြောင်းဖြစ်တယ်ဆိုတဲ့အကြောင်းကိုပေါ့နော်ဒီမှာဖော်ပြထားတာဖြစ်တယ်ပြီးတော့ပရောဖက်ဟေရှာယကလည်းခရစ်တော်ကိုယေရှုပြီးတော့ဘယ်လိုထပ်ပြောထားသလဲဆိုတော့ဟေရှာယခန်းကြီး59အငယ်25မှာဆိုရင်တော့တင်နဲ့ရန်တွေ့တော့သူကိုငါဒီရန်တွေ့ရင်တင်ဤသားတို့ကိုကယ်တင်ပြီတဲ့ကျွန်တော်တို့ကိုစားကျွန်တော်တို့ရန်သူကိုသူကတိုက်ခိုက်ခြင်းပုံပြီးတော့ကျွန်တော်တို့ကိုကယ်တင်တယ်ဆိုတဲ့အကြောင်းပေါ့နော်ဟုတ်ကဲ့ဒါပြထားတော့တွေ့ရတယ်ကောင်းပြီဆိုတော့ခရစ်တော်ဟာဆိုတော့ကျွန်တော်တို့ချန်ပီယံဖြစ်တယ်ကျွန်တော်တို့သူ့ကိုယုံကြည်တဲ့သူလက်ကတော့ကျွန်တော်တို့ဘာပဲလုပ်ဖို့လိုသေးလဲနော်ပေါလုကတော့ Ephesians ခန်းကြီး6အငယ်17စနစ်ကျွန်တော်တို့ပြပြသားဖြစ်တယ်ကျွန်တော်တို့ဟာဆိုရင်တော့ဒီအသွေးသားရှိတဲ့ယန္တိနဲ့ရှင်ပြန်တက်လာရတာမဟုတ်ဘူးပေါ့နော်ဆိုတော့ကျွန်တော်တို့ကဘာလို့တလဲဆိုတော့ဘုရားသခင်ပြင်ဆင်ထားတော်မူတဲ့လက်နက်ဆောင်ကိုဝတ်ဆင်ဖို့လိုတယ်ဆိုပြီးတော့ပေါလုကလည်းထပ်မထားတာတွေ့ရတယ်သူရဲ့လက်နက်တွေကတော့ကျွန်တော်တို့ပြပြသားဖြစ်တယ်တစ္ဆာရှိခြင်းဖြောင့်မတ်ခြင်းပေါ့နော်ပြီးတော့ဒီဧဝံဂေလိခြေဆော့လုံချီခြင်းတိုင်းလောကဲ့တင်ခြင်းတန်ခမောက်နှုတ်ကပတ်တော်ဒါစားတဲ့အရာတွေကိုကင်ဆယ်ပြီးတော့ယူတင်ဝတ်ဆောင်ပြီးတော့ကျွန်တော်တို့နေ့စဉ်တွေ့ရတဲ့စုံစမ်းနောက်ရှိခြင်းတွေအခက်အခဲတွေတွေ့ရတဲ့အချိန်မှာခရစ်တော်ဆိုတဲ့ကျွန်တော်တို့ရဲ့ချန်ပီယံရှစ်ကြီးကိုအရှိန်မှထားကျွန်တော်တို့ကိုခေါင်းဆောင်စေပြီးတော့ကျွန်တော်တို့ကသူ့ရဲ့နောက်ကနေတက်ညီလက်ညီဝိုင်းဝန်းပြီးတော့တိုက်ခိုက်ကြမယ်ဆိုရင်တော့ခရစ်တော်ကအားကိုးခြင်းအဖြစ်ကျွန်တော်တို့ဒီအခက်အခဲတွေ
ဒီဒုက္ခဆင်းရဲတွေကနေပြီးတော့အောင်မြင်မှုရရှိနိုင်တယ်ဆိုတဲ့အကြောင်းပေါ့နော်ဒီအင်္ဂါနေ့ကနေပြီးတော့အားပေးထားတာကိုတွေ့ရပါတယ်ဟုတ်ကဲ့ဘုဒ္ဓဟူးနေ့မှာတော့ယေရှုရှင်ကျွန်တို့ဤယေပရဟိတ်မင်းကြီးဆိုတဲ့ခေါင်းစဉ်ကျွန်တော်ဆက်သွားမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်ကြမ်းချက်လေးတစ်ခုဖတ်ပြချင်တယ်ဟေဗြဲခရင်6ငယ်20မှာမေလခိဇဒက်နီးသူထာဝရယေပရဟိတ်မင်းဖြစ်သောယေရှုသည်ငါတို့အတွက်ထိုအတွင်းအယက်ထဲသို့ရှေ့ဆောင်၍ဝင်တော်သူဖြစ်တော်မူ၏လို့ရေးထားတယ်မေလခိဇဒက်နီးသူလို့ပြောပါတယ်ခုနကတော့ကျွန်တော်တို့ပြောနေတဲ့အကြောင်းအရာကဒါဝိရဲ့သားဒါမှမဟုတ်ဒါဝိနီးသူရှင်ဘုရင်အနေနဲ့ပေါ့နော်အခုတော့ရှင်ဘုရင်ပုံစံမျိုးနဲ့ဒီဟေဗြဲကျမ်းစာကမပြောတော့ဘဲနဲ့မီလ်ခိဇဒက်နီးသူယေပရဟိတ်လို့ပြောပါတယ်တကယ်တော့ဒါဝိအမျိုးဆိုတာယူဒဟုတ်တယ်နော်ဆိုတော့မီလ်ခိဇဒက်ကတော့ဘာလူမျိုးလဲကျွန်တော်မသိပေမဲ့ဟိုယေပရဟိတ်အမျိုးဆိုရင်တော့ဘာနဲ့သွားရမလဲဆိုတော့ဒါလေဝိအမျိုးဖြစ်ရမယ်ပြီးတော့ဟိုအာယုန်ရဲ့အမျိုးအာယုန်ရဲ့အာသားသမီးတွေဖြစ်ရမယ်ပေါ့နော်သားဆင်မြေဆက်ဖြစ်ရမယ်စတဲ့အကန့်တချက်ရှိတယ်ဗျသခင်ယေရှုကနော်ဒါဝိအမျိုးလည်းဖြစ်တယ်မီလ်ခိဇဒက်နီးသူဆိုတော့သူရဲ့အမျိုးအလိုက်မယူတော့ဘဲနဲ့မီလ်ခိဇဒက်နီးသူဆိုတဲ့แน่แน่တဲ့အရာလေးတခုကျွန်တော်တွေ့ရပါတယ်ဒီတော့ဟေဗြဲခန်းကြီး9ကနေ9အထိမှာယေရှုခရစ်တော်ကိုယေပရဟိတ်မင်းဖြစ်တဲ့အကြောင်းကိုသင်စားတာတွေ့ရတယ်ယေပရဟိတ်လို့ပြောလိုက်တာနဲ့လူတစ်ယောက်ကငါယေပရဟိတ်ဖြစ်ချင်တယ်ဆိုပြီးတော့သူကယေပရဟိတ်ကြိုက်တယ်လို့ဖြစ်လို့ရတာမဟုတ်ဘူးယေပရဟိတ်ဖြစ်ဖို့ဆိုတာကဖယားကရွေးနှုတ်မှဖယားကခန့်ထားမှရတာဖြစ်တယ်။ဆိုလိုတဲ့သဘောကျွန်တော်တို့မှာကျမ်းစာထဲမှာခုနမီလ်ခိဇဒက်ကိုတော့ကျွန်တော်တွေ့ရတယ်။ဒါပေမဲ့တခြားလူမျိုးတွေမတွေ့ရဘူးဗျ။နော်ဖယားကဣသီလလူမျိုးထဲမှာတောင်မှလူတစ်မျိုးလေဝိလူမျိုးကိုရွေးတယ်။လူမျိုးထဲမှာမှယေပရဟိတ်မင်းဖြစ်ဖို့ကိုအာယုံအမျိုးနယ်ကို special ရွေးထားတယ်ဆိုတာတွေ့ရတယ်။အဲ့တော့ဒီယေပရဟိတ်ဆိုတဲ့ဂုံနဲ့ယေပရဟိတ်ရဲ့အလောက်ကတအားအရေးကြီးလာတာဖြစ်တယ်။ဆိုတော့ယေပရဟိတ်မင်းဖြစ်တဲ့ယေရှုရဲ့အသက်တာကလည်းဒီတခြားလောကမှာရှိတဲ့လောက်ယေပရဟိတ်အလောက်ကိုလောက်ခဲ့တဲ့လူတွေအားလုံးကသခင်ယေရှုကိုမိမောင်းထိုးပြထားတာဖြစ်တယ်။ဆိုတော့ဒီမှာအချက်၄ချက်ပါတယ်ဗျ။ပထမဆုံးအနေနဲ့ကျွန်တော်တို့တောလဲရာချမ်းခန်းကြီး section ငယ်22ကနေ23ထဲမှာအဲ့ဒီယေပရဟိတ်တွေကဖယားနဲ့လူတွေဆက်ကြားထဲမှာသူတို့က mediator လုပ်ရတယ်ကြားဝင်ဖြန့်ဖြေသူလုပ်ရတယ်ဆိုတော့ဖယားနဲ့လူတွေမတက်တဲ့အချိန်မှာဖယားနဲ့လူတွေဘယ်လိုမှ direct ဆက်သွယ်လို့မရတဲ့အချိန်မှာသူတို့ကကြားဝင်ပြီးတော့လူတွေကိုစားသူတို့ကပြောပေးတာဖြစ်တယ်ဖယားစီမှာဖယားကလည်းသူပြောချင်တဲ့အသူတို့စီရင်တဆင့်ပြောတာဖြစ်တယ်ဒါကလည်းကျွန်တော်တို့ဒီယေပရဟိတ်စနစ်တစ်ခုတည်းမှာတွေ့တာမဟုတ်ဘူးဗျ။ဖယားကိုမယုံတဲ့ Greek လူမျိုးတွေယဉ်ကျေးမှုတွေရောမယဉ်ကျေးမှုတွေကအစကျွန်တော်ချင်းတောင်မှာရှိတဲ့ယေပရဟိတ်တွေအရင်တုန်းကဖယားမသိခင်တုန်းကနတ်စားတော့ကအဲ့လိုယေပရဟိတ်တွေထိတော့သူတို့ဟာဂျာဝန်ပြန်ပြေးသူအနေနဲ့သူတို့အများအားရှိနေခဲ့တာဖြစ်တယ်။အဲ့ဒီသဘောတရားကိုကျွန်တော်တွေ့ရတယ်။ဒီတော့ယေပရဟိတ်ဆိုတာဟာဖယားနဲ့လူတွေဆက်ကြားတဲ့မှာတည်ရင်ပို့တော်သူစိတ်ဆက်ပေးတော်သူဂျာဝန်ပေးတော်သူဖြစ်တယ်ဆိုတာနံပါတ်1သူ့အလုပ်ကအဲ့ဒါဖြစ်တယ်နံပါတ်2အနေနဲ့ယေပရဟိတ်တွေဟာနော်ဒီအပြစ်သားတဦးဦးကသူတို့တောင်းပန်ခြင်းနဲ့ဟာကိုသူတို့တယ်လာတဲ့ရစ်ကောင်ကိုယူပေးပြီးတော့ဖယားစီမှာပူဇော်ပေးတဲ့အလုပ်ကိုလုပ်တာဖြစ်တယ်ရစ်ကောင်ဆိုတာလဲတခါလေဖယားရှိမှာတင့်တော်လားမတင့်တော်ဘူးလားယေပရဟိတ်ကသိရတယ်ဆိုတော့ကျွန်တော်တို့ဒါဝိပ္ပယောကြာခိုင်တင့်အငယ်Leviticus ဆိုတော့ဝတ်ပြရကြမှာเนาะခန်းကြီးတင်ငယ်5တို့အခန်းကြီး74ငယ်37တို့အဲ့ဒါအဲ့ဒီမှာတွေ့ရတယ်ခုနကကျွန်တော်ပထမတစ်ခုကိုဝတ်ပြရကြလို့ပြောလိုက်သလားလို့ number ဆိုတော့ဒေါ်လာကြမ်းဖြစ်ရမယ်ဒေါ်လာကြမ်းခန်းကြီး78ငယ်20ကနေ23ဖြစ်ရမယ်ဆိုတော့ဒီဝတ်ပြရကြခန်းကြီးတင်ငယ်5နဲ့အခန်းကြီး74ငယ်37ချမ်းမှာကျွန်တော်တွေ့ရတယ်လို့ပဲဟိုလူတယောက်ကအပြစ်ရှိလာပြီဆိုတော့ तू ကအကောင့်တဲလာတယ်ပြီးတော့ဒီ profit means ဒီ तू ရဲ့ profit means ကအဲ့ဒီအကောင့်ပေါ်မှာသူ့လက်ကိုတင်ခိုင်းတယ်ပြီးတော့သူ့ရဲ့အပြစ်ကိုဝန်ချခိုင်းတယ်ပြီးတော့ तू ကအဲ့ဒီအကောင့်ကိုတိုက်ရတယ်ဆိုအဲ့ဒီအကောင့်ဆိုတဲ့အခါမှာအဲ့ဒီအကောင့် तू ကြိုက်တဲ့အကောင့်ကိုကြိုက်တယ်လို့ယူလာလို့ရတာတော့မဟုတ်ဘူးဒီ profit ကစီစစ်ရတယ်ပြောချင်တာကဒီ profit ကဒီအကောင့်ဟာနော်တင့်တော်တယ်မတင့်တော်ဘူးဆိုတော့ तू စီစစ်ရတဲ့လို့လုပ်တဲ့ကြောင့်မတင့်တော်ဘူးဆိုတော့ तू ပြန်လဲခိုင်းမယ်ဆိုတော့
အဲ့ဒီအပြစ်သားကအပြစ်လွတ်ခြင်းရဖို့ဟာယေဘုဟိရဲ့အခန်းကဏ္ဍတအားကိုအရေးကြီးတာဖြစ်တယ်အဲ့ဒီအတွက်ကြောင့်သူတို့အနေနဲ့ဒီယေဘုဟိရဲ့အလုပ်ရဲ့တာဝန်နော်ပြီးတော့သူရဲ့အခွင့်အရေးကတော်တော်လေးကြီးမားတယ်ဆိုတာတွေ့ရဒီလိုပဲသခင်ခရစ်တော်ဟာကျွန်တော်တို့အတွက်ယေဘုဟိမင်းလုပ်နေတာဖြစ်တယ်သူကယေကောင်လည်းဖြစ်တယ်ယေဘုဟိမင်းလည်းဖြစ်တယ်အဲ့ဒီအတွက်ကျွန်တော်တို့အတွက်ဒီအပြစ်ဖြေလွတ်ခြင်းအမှုကိုသူကခမီးတော်ရှေ့မှာတိုးဝင်ပြီးတော့သူပြုလုပ်ပေးတာဖြစ်တယ်တတိယတစ်ခုအနေနဲ့ကျွန်တော်တို့ဝိပ္ပယကျမ်းခန်း30အငယ်7ကိုကြည့်တဲ့အခါမှာဒီယေဘုဟိတွေကပြညတ်ကိုတုံတင်ပေးတော်သူတွေဖြစ်တဲ့အကြောင်းတွေ့ရတယ်နော်အစ္စရာဆိုရင်လည်းသူခက်သူခါမှာပြညတ်ကိုတင်ပေးတော်သူဖြစ်တယ်ပြညတ်ကိုတင်ပေးတယ်ပြီးတော့နားလည်အောင်ရှင်းပြတယ်ဒီအလုပ်ကိုယေဘုဟိတွေရဲ့အလုပ်ဆိုပြီးတော့ကျမ်းစာထဲမှာသတ်မှတ်ထားပါတယ်ခရစ်တော်လည်းကျွန်တော်တို့ကိုပြညတ်တော်တွေတင်ပေးတယ်လို့အတိတ်ပဲလည်းရှင်းပြတယ်ဥပမာအားဖြင့်နင်တို့ပြောတယ်သူမရဘူးမပြစ်မရလို့ပြောတယ်ငါပြောမယ်ပြစ်မခြင်းနဲ့စိတ်နဲ့ကြည့်လိုက်တာတောင်မှအပြစ်ဖြစ်တယ်စသဖြင့်ခရစ်တော်လည်းသူ့ရဲ့ပြညတ်တော်တွေကိုရှင်းပြတယ်ချစ်ချင်းမြတ်တာပြညတ်တွေရှင်းပြတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ယေဘုဟိရဲ့အလို့ကကျမ်းစာပြညတ်တော်တင်ပေးမယ်ပြီးတော့နားလည်အောင်ရှင်းပြပေးမယ်စရုပ်ထတစ်ခုကတော့တောလေရာကျခန်းကြီး6ငွေ23ကနေ29မှာတွေ့ရပါတယ်ယေဘုဟိတွေဟာသူ့ရဲ့လူမျိုးတွေအားလုံးကိုကောင်းကြီးပေးရတဲ့အခွင့်ဘုရားကသူ့ကိုတည်တံ့ပေးထားပါတယ်သူတို့ကောင်းကြီးပေးရင်ကောင်းကြီးရပါတယ်ထို့နည်း၎င်းပဲဒီနေ့လည်းကျွန်တော်ပါစတာတွေကျွန်တော်တို့ကိုဆုတောင်းစေတယ်ဟုတ်တယ်မလားဒီလိုပဲကျွန်တော်တို့ကောင်းကြီးပေးတယ်ကောင်းကြီးသူတို့ကောင်းကြီးပေးပိုင်ခွင့်ရှိတယ်အဲ့ဒီအတွက်ဘုရားသခင်ယေဘုဟိတွေကိုအဲ့လိုခံထားတာဖြစ်တယ်ယေဘုဟိအလုပ်က၄မျိုးခုပေါ်ပြတယ်တစ်ကဂျာဝင်ပြန်ပြေးပေးတယ်နှစ်ကသူတို့ယူလာတဲ့ရစ်ကောင်တွေသူတို့ကအပြစ်လွတ်ဖို့အတွက်သူတို့တန်ရှင်းအရေးဟိုဒီအပြစ်လွတ်ဖို့အတွက်သူပူဇော်ပေးတယ်ပြီးတော့တန်ရှင်းစေတဲ့အလုပ်တွေကိုသူတို့ဝိုင်းကူပေးတယ်တတိယတစ်ခုကတော့ပြညတ်တင်ပေးတယ်စရုပ်ထတစ်ခုကတော့ကောင်းကြီးပေးတယ်ဆိုတော့ဒီယေဘုဟိရဲ့အလုပ်တော့တည်သွားပြီဆိုတော့တစ်ပေခိုင်းနှစ်အငယ်ကိုမှတင်တို့ဟာအပေါင်းမိုက်ထဲကနေရွေးနှုတ်ထားတဲ့အလင်းတော်ထဲကိုခေါ်ဆောင်သွားတယ်မင်းစည်းစိမ်ရှိသောယေဘုဟိအမျိုးဖြစ်တယ်လို့ပြောထားတယ်ခုနကကျွန်တော်ပထမပိုင်းမှာတင်တာဒါဝိရဲ့အမျိုးဖြစ်တယ်ဒါမင်းစည်းစိမ်နဲ့ပတ်သက်တဲ့ဟာအခုယေဘုဟိနဲ့ပတ်သက်တာဒါပေတရုကဒီဓမ္မဟောင်းထဲကကျမ်းစာကိုဒီမှာပြန်ပြီးပြောလိုက်တာဖြစ်တယ်ဆိုတော့ယုံကြည်သူတိုင်းဟာယေဘုဟိကဲ့သို့ဖြစ်တယ်ဆိုတော့ယေဘုဟိမင်းတော့မဟုတ်ယေဘုဟိကဲ့သို့ဖြစ်တယ်ဆိုတော့ကျွန်တော်တို့လည်းဒီအလုပ်ထဲမှာကျွန်တော်တို့တပိုင်းတစားပါဝင်နေစေဆိုတော့ကျွန်တော်နားလဲစိတ်ချင်တယ်ဆိုတော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရေဘုဟိမင်းတည်သောခရစ်တော်ကဒီအမှုတွေပြုနေတယ်ရေဘုဟိမင်းကကျွန်တော်တို့ကောင်းကြီးပေးနေတယ်ဒါတွေကျွန်တော်နားလဲစိတ်ချင်တချိန်တည်းမှာပဲကျွန်တော်တို့လည်းသူတပါးကိုနော်ဖရာသခင်နဲ့လူတွေဆက်ကြားတဲ့မှာဖြန့်ဖြေးပေးတော်သူသူလူတွေနဲ့ဖရာနဲ့ပြန်တဲ့မြင့်အောင်ကျွန်တော်နှုတ်ကပတ်တော်သွန်သင်ပေးတော်သူသူတပါးကိုလည်းကျွန်တော်ဆုတောင်းပြီးတော့ကောင်းကြီးပေးတော်သူဖြစ်ဖို့အရေးကြီးတဲ့အကြောင်းဒီသင်ခန်းစာကိုကျွန်တော်သင်လိုက်ရပါတယ်ကျေးဇူးတင်ပါတယ်ဆရာကြီးဂျာသဘရီနေတော့ဟုတ်ဆရာဟုတ်ပြီကျေးဇူးတင်တယ်ဂျာသဘရီနေတော့ခုနဗုဒ္ဓဟူးအနေနဲ့ခတ်ဆင်ဆက်အဆက်လို့လည်းပြောလို့ရတာပေါ့နော်ယေရှုရှင်ဒီတားရဲ့ကောင်းသောပရိညင်ကိုဂျာဝင်ပြန်ပြေးပေးသည်ဆိုပြီးတော့ခေါင်းစဉ်တန်တာတွေ့ရတယ်ကောင်းပြီမောရှိခိတ်ကနေစပြီးတော့ကျွန်တော်တို့တဲတော်မှာဟိုအပြစ်ဖြေခြင်းလုပ်ငန်းနေရာဆိုရင်ပေါ့နော်ရှေ့လာမဲ့ဖြစ်ပြမဲ့အရာရဲ့ပုံရိပ်ဖြစ်တယ်ဆိုတာကျွန်တော်တို့သိရတယ်ထို့နည်း၎င်းပဲတဲတော်မှာအမှုဆောင်နေတဲ့ယေဘုဟိမင်းကြီးအလုပ်ကလည်းပဲနောက်လာမဲ့အချိန်မှာခရစ်တော်ပြုလုပ်မဲ့လုပ်ငန်းအကြောင်းကိုပေါ့နော်ကြိုတင်ပြီးတော့လှုပ်ဆောင်ထားခြင်းဖြစ်တယ်ဆိုတာကိုလည်းကျွန်တော်တို့တွေ့ရတယ်ကောင်းပြီဒီပရိငိအဟောင်းတို့ကတရစ်ဆိုင်ရည်ရဲ့အသွေးကိုတွင်းခြင်းအပြင်ကျွန်တော်တို့ပညာကိုကျူးလွန်တဲ့အဖြစ်တွေကိုသူကစေကြောပေးတယ်အပြစ်လွတ်ပေးတယ်ပေါ့နော်ဟုတ်ကဲ့ဒါပေမဲ့ပဒိညာအတိတ်ကြတော့သဘောကတူပေမဲ့နီလန်ကတော့ပြောင်းသားတာကိုကျွန်တော်တို့တွေ့ရတယ်ယေဘုဟိမင်းကြီးကိုယ်တိုင်ကတော့ယေရှုဖြစ်လာတာကိုကျွန်တော်တို့တွေ့ရပြီးတော့သူဟာသူကိုယ်တိုင်တွင်လောင်းတဲ့အသွေးကိုအသုံးပြုခြင်းအပြင်ဘုရားသခင်စီမှာကျွန်တော်တို့ရဲ့အဖြစ်တွေအတွက်ခွင့်လွှတ်ခြင်းကိုသူတောင်းခံပေးတယ်ဓမ္မယောအဖြစ်ဆိုရင်တော့ကျွန်တော်တို့ကအဖြစ်ကနေပြီးတော့စေချောပေးတဲ့သူဖြစ်လာတာကိုတွေ့ရတယ်ယေဘုဟိမင်းကြီးကပညတ်တော်တွေကိုတင်ပေးုံပြမကတော့ပဲနဲ့ကျွန်တော်တို့ရဲ့နှလုံးသားထဲရောက်အောင်ပေါ့နော်နှလုံးသားထဲမှာရေးတဲ့အထိ
သူကပြုလုပ်ပေးတယ်ဆိုလိုချင်တာကတော့ကျွန်တော်တို့ကဒီပညာတော်တွေကိုချစ်ချင်းအားဖြင့်ကျွန်တော်တို့နားတဲ့အထိရောက်အောင်လက်ခံနိုင်အောင်ပေါ့နော်ဟုတ်ကဲ့ဒီပရောဟိတ်မင်းကြီးကပြုလုပ်ပေးတယ်တဲ့ပြီးရင်ကျွန်တော်တို့ရဲ့မကျောတဲ့လက်နှလုံးသားတွေကိုပြောင်းလဲစေတယ်ဒီအစားနူးညံ့တဲ့နှလုံးသားတွေကိုထည့်ပေးခြင်းအားဖြင့်ကိုနှိမ်ချပြီးတော့သူ့ရဲ့စကားကိုနားထောင်တတ်တဲ့သဘောကိုကျွန်တော်တို့အထက်မှာထည့်ပေးတဲ့သူဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ကုန်းကုန်းပြောရမယ်ဆိုတော့အာကျွန်တော်တို့ကိုအတိတ်ပြုပြင်တဲ့တတ္တဝါဖြစ်စေတယ်ဆိုတာပေါ့နော်ဒါဆိုရင်တော့ပရိညင်တည့်ရသဘောတရားဖြစ်တယ်ဒီနေရာမှာကျွန်တော်တို့ပြောတဲ့အတိုင်းပဲခရစ်တော်ဟာဆိုရင်တော့အကြီးဆုံးကန္တာမှာပါလာတယ်ဆိုတာပေါ့နော်ကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီနေ့ဒီတစ်ပတ် lesson အားလုံးကိုကြည့်မယ်ဆိုရင်တော့ခရစ်တော်ဟာဆိုရင်တော့ကျွန်တော်တို့ရဲ့ရှင်ဘုရင်ဖြစ်တယ်ခရစ်တော်ဟာဆိုရင်တော့ကျွန်တော်တို့ရဲ့အာကြောင်ကျွန်တော်တို့အတွက်အတေခံတော်သူတော်တကောင်းကျွန်တော်တို့ဂျာမှာဖျားနဲ့ဂျာမှာကျွန်တော်တို့အတွက်မတည့်ရသေးဘူးတောင်းပန်သေးတဲ့ရှင်ဘုရားအမေကြီးအနေနဲ့တော်တော်ကောင်းတွေ့ရတဲ့အတွက်ကျွန်တော်တို့မှာဘာမှဖားငယ်စရာအကြောင်းမရှိဘူးစိတ်ဓာတ်ကျစရာအကြောင်းမရှိဘူးเนาะဒီယုံကြည်ခြင်းအဖြစ်ကြည်ကြည်ဖို့ပဲလိုတယ်ပေါ့เนาะဆိုတော့အာရှင်ဘောလို့ပြောသလိုပဲအာရဲဝံတော်စိတ်ရဲရင်တော်စိတ်အဖြစ်ယေရှုတော်တယ်ပေါ်မှာတိုးဝင်ကြကုန်အောင်ဆိုတဲ့သဘောတရားအတိုင်းပဲပေါ့နော်မမအားငယ်ဆံမရှိဘူးစိတ်ဓာတ်ကြဆံမရှိဘူးဆိုတဲ့အကြောင်းကိုဒီကြာတဲ့ပဒိနေ့မှာအပိတ်ထားတာတွေ့ရတယ်အဆုံးဤကုန်တောက်ကြနေ့ကိုကျွန်တော်တို့ကြည့်မယ်ဆိုရင်တော့ပေါလုကဒီနောက်ဆုံးတော့အချိန်ကာလမှာရှိတဲ့ယုံကြည်သူတွေကိုဟိသေလလူတွေကအာတော်ထဲမှာလဲ့လဲ့ရင်းနဲ့အဲခါနန်ပြည်နယ်ဆက်ကိုရောက်တဲ့အချိန်နဲ့နိုင်ရှင်ပေါ်ပြထားတာတွေ့ရတယ်ဆိုတော့ဣသေလတွေကတော့အများကြီးအာအီဂျစ်ပြည်ကနေပြီးတော့ကယ်ထုတ်ခြင်းခံရတယ်ကျွန်တော်တို့ကြည့်တယ်ဘုရားသခင်ကသူတို့ကိုကာကွယ်တယ်သူတို့ကိုပို့ဆောင်တယ်နမိတ်လက္ခဏာအားဖြင့်ပို့ဆောင်တယ်သူတို့ကလည်းပညာတော်ဆယ်ပါးကိုရရှိတယ်ညအချိန်မှာမီးတိုင်နေ့အချိန်မှာမိုးတိမ်သူတို့ကိုမာနကိုဆိုတဲ့မုံကိုကျွေးတယ်ကြောက်ထဲကနေထွက်တဲ့ရေကိုသူတို့တောက်သုံးစေတယ်ဒါပေမဲ့ခန္ဓာပြည်ဝင်ခန်းဤအချိန်မှာသူတို့ကဆိုရင်တော့ယုံကြည်ချင်းမရှိတဲ့အတွက်ခန္ဓာပြည်ပုံကိုမရဘူးဆုံးရှုံးရတယ်ဆိုတော့ပေါ်လို့ကထပ်ပြီးတော့တတိပေးထားတယ်ဆိုတော့ဆိုလိုချင်တာကတော့ယုံကြည်ခြင်းအဖြစ်ပေါ့နော်ကျွန်တော်တို့ဟာဆိုရင်တော့ယုံကြည်ခြင်းမရှိဘူးဆိုရင်ဖျားစိတ်တော်နဲ့မတွေ့နိုင်ဘူးဆိုတဲ့အကြောင်းပေါ့နော်ပေါ်တို့ကအဓိကအားပေးထားတာတွေ့ရတယ်ဒါကြောင့်ကျွန်တော်တို့ဒီကျွန်တော်တို့ခင်မာတော်လကောင်းဒီဟေဒီယဆာကိုလက်ခံရရှိတဲ့သူတွေတော်လကောင်းခက်ခဲမှုတွေစံတမ်းမှုတွေကြုံတွေ့ရတော့လည်းပဲခရစ်တော်ရဲ့တတ်နိုင်တဲ့စွမ်းအားကိုအားကိုးခြင်းအဖြစ်ယုံကြည်ရှုမပြတ်ဘဲနဲ့ပေါ့နော်တည်ကြည်စွာနဲ့နေဖို့ပေါ့နော်ဒီတစ်နှစ်ဒီတစ်ပတ် lesson အားပေးထားတယ်လို့ကျွန်တော်တို့တွေ့ရပါတယ်ဟုတ်ကဲ့ဆက်ကံပေါ်ရောဆက်လက်ပြီးတော့ဟိုဝင်ငါဆက်ရှိသေးပါဘူးခြေစူးတင်ပါတော့မရှိဘူးဆိုရင်တော့အားလုံးကိုခြေစူးအများကြီးတင်တယ်ကျွန်တော်လာမယ့်အပတ်ကျရင်တင်ခန်းစာ3ယေရှုရှင်ဂရီထားတော်မူသောသားတော်ဆိုတဲ့ကောင်းစင်နဲ့ပတ်သက်ပြီးတော့မှဆက်လက်အတူတူလေးလာကြရအောင်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာတို့ဘိုင်ဘိုင်